ellipse ဆိုတဲ့ command ကိုတွားအောင်เนาะ ellipse ကတော့ဘဲဥပုံပေါ့เนาะအဲ့ဆိုရင်ဒီ sorry လောလောဆယ်ဆရာဒီ AutoCAD new file တစ်ခုဖွင့်လိုက်မယ်เนาะ new file ဖွင့်လိုက်မယ်လောလောဆယ် ACAD ကိုပဲဖွင့်ထားလိုက်မယ် ACAD ဆိုတော့ငါတို့က imperial unit ပေါ့เนาะအဲ့ဆိုဒီမှာ ACAD ကိုပဲဖွင့်လိုက်မယ် okay ရပြီအဲ့တော့ဒီ grid line တွေပြောင်းရှင်တော့ထုံးစံအတိုင်း F7 ပေါ့เนาะဒီအကျင့်လေးလောက်ထားမယ်ငါတို့ဒီ unit ကိုစစ်မယ် format ကနေ unit ကိုစစ်ဆေးလိုက်မယ်စစ်ဆေးပြီးတော့ဒီမှာ HS ဖြစ်ပေစီဒီမှာ architectural ဖြစ်ပေစီ okay ပြီးရင်တို့ format ကနေပြီးတော့ drawing limit သူရဲ့ lower left corner က 0,0 upper right corner ကိုဆရာကတော့2 ပေလောက်ပဲထားလိုက်မယ်အဲ့တော့ English အကြောင်းရှင်းပြမယ်เนาะ EL enter လို့ဆရာရိုက်လိုက်ပြီးရိုက်လိုက်တဲ့အချိန်မှာသူက specify exit endpoint dot ellipse လို့သူပေါ်တယ်ပေါ့အဲ့မှာတို့တစ်ချက် click လိုက်မယ်ပြီးရင် specify other endpoint dot exist ဒီမှာဆရာလောလောဆယ် F8 မအောင်ပါသေးလို့အဲ့တော့10 enter ပေါ့နောက်တော့ကအဲ့လိုရိုက်လိုက်တဲ့အချိန်မှာ specify distance to other exit ဒီမှာ2လောက်ထားလိုက်မယ်အဲ့တော့ဒီ ellipse လေးကိုနည်းနည်းရှင်းပြမယ်ကြည့်အောင်သူဒီ dimension လေးတွေကိုဆရာတို့ဒီမှာတိုင်းကြည့်မယ်ဆိုရင်သူကတကောင်က10ရှိတယ် horizontal အတိုင်းပေါ့เนาะဒီ vertical အတိုင်းကျတော့ဆရာတို့ဘယ်လောက်ရှိလဲတိုင်းကြည့်တော့4ရှိတယ်အဲ့တော့ဒီ ellipse တွေကိုတို့က AutoCAD နဲ့ဆွဲတော့မယ်ဆိုရင်တို့တွေကဒီသူ့ရဲ့ horizontal အတိုင်းရှိတဲ့အတိုင်းတာပေါ့ဟို10ပေါ့10ဆိုရင်အဲ့10ရဲ့တန်ဖိုးတို့ကအပြည့်ရိုက်ရမယ်ဒီ vertical အတိုင်းရှိတဲ့အတိုင်းတာတို့ကတော့ exit နဲ့ပြောမယ်ဆိုရင်ဒီကောင်က major exit minor exit အဲ့ဒီ vertical အတိုင်းရှိတဲ့အတိုင်းတာကိုကျတော့ဆရာတို့ကတဝက်ပဲရိုက်ရမယ်เนาะအဲ့တော့ကြည့်လိုက် ellipse ဆိုတော့ပါတော့ EL enter specify exit endpoint dot ellipse လို့ပြောတယ်တို့တစ်ချက်ကလစ်လိုက်အဲ့ဒီချိန်မှာ specify other endpoint dot exit လို့ပြောတယ်အဲ့မှာဆရာအခုဒီကောင်ကို10ထားခြင်းတယ်ဆိုရင်ဘယ်လောက်ရိုက်မှာ10 enter အပြည့်ရိုက်ဆိုတော့ပြီးရင်ငါတို့က specify distance to other exit လို့ပြောတယ်အဲ့တော့ specify distance to other exit ဆိုတာ minor exit တန်ဖိုးကိုပြောတာဆရာတို့က minor exit တန်ဖိုး4ထားခြင်းတယ်ဆိုရင်တဝက်ပဲရိုက်ရမှာလို့ခုနပြောခဲ့တယ်ဘယ်လောက်ရိုက်မလို့2 enter ဒါဆိုရင် ellipse ရမယ် ellipse ကဒီ horizontal distance တန်ဖိုးကိုအပြည့်ရိုက်ပြီးတော့ vertical distance တန်ဖိုးကိုတဝက်ပဲရိုက်မယ် EL enter specify exit endpoint dot ellipse တစ်ချက်ကလေးချ other point endpoint dot exit 10ကဲ vertical ကိုတော့6ထားခြင်းတယ်ဆိုရင်ဘယ်လောက်3ရမလားဒါဆိုရင်ဒါ ellipse command ရမယ်နော်ဆက်သွားလိုက်မယ်နော်ကြည့်အောင် ellipse ဆိုတော့ပါတော့ EL enter specify exit endpoint dot ellipse တစ်ချက်ကလေးချအဲ့ချိန်မှာသူရဲ့ဝင်ရိုးရဲ့အတိုင်းအတာကိုတိုင်းနေပြီတောင်းနေပြီ10 enter ပေါ့အဲ့မော vertical ကိုဆရာက15လောက်ထားခြင်းတယ်ဆိုဘယ်လောက်ရရမလဲ 7.5 enter ဆိုရင်ဒါမျိုးလဲရတယ်သူကဒီ vertical exit တန်ဖိုးじゃတစ်ဝက်ပဲရိုက်ရမယ်ဒါက ellipse ဟုတ်ပြီနော် ellipse ပြီးရင်ဒီ arc ပေါ့ arc command လေးဆရာဆက်ပြောလိုက်ဒီ arc ကြတော့ဆရာတို့ကသူရိုက်ဒီ arc ဆွဲနည်းတွေအများကြီးရှိတယ် arc ဆွဲနည်းတွေပေါ့နော်အဲ့ဒီမှာဒီ command line ကမသုံးမဲနဲ့တို့ menu bar ကသုံးရင် arc ကပိုကောင်းတယ်အဲ့ဒီမှာဘာရှိလဲဆိုတော့ draw ရှိတယ်တွေ့လား draw မှာဒီမှာ arc ရှိတယ်မြင်လား draw မှာ arc မှာငါတို့ဒီမှာ3 point ရှိတယ် start center end ရှိတယ် start center angle ရှိတယ် start center length အစရှိတဲ့ပြင်ပေါ့ဒီမှာ start end radius center start end ဟလာဒါတွေရှိတယ် start end direction ဒါမျိုးတွေရှိတယ်အဲ့ဒီကနေဆွဲရင်ပိုကောင်းတယ်အဲ့လိုဆိုရင်ဆရာကဒီလိုလုပ်လိုက်မယ်အရင်ဆုံးဒီလို line လေးတစ် line ခဏဒီလိုလေးဆွဲထားလိုက်မယ်အတိုင်းအတာလေးတွေကတော့ဟိုတင့်တော်မဲ့ဟာလေးပေါ့ကိုယ့်အောင်ရှောက်ဆွဲလိုက်တာเนาะကြည့်အောင် draw ကနေပြီးတော့ဆရာ arc ကိုသွားလိုက်မယ်3 point နဲ့သွားလိုက်မယ်မြင်လား3 point เนาะအဲ့လိုဆိုရင်ဒီမှာ specify start point of arc ဒီမှာတစ်ချက်ကလေး second point ဒီမှာတစ်ချက်ကလေး third point ဒီမှာတစ်ချက်ကလေးရလားဒီလိုဆွဲလို့ရတယ်ဒီလိုတို့က point 3ခုကိုဖြတ်ပြီးတော့ဟုတ်ပြီလားထပ်ပြမယ်နော် draw ပါတော့ arc 3 point နဲ့သွားမယ်1 2
3ဒီလိုတွေဆွဲလို့ရ3 point ဆိုရင်ပြီးတာပဲကွာနော်ဒီမှာ f8 ကိုဆရာခဏ off ထားလိုက်မယ် draw ကနေဒီမှာ r ရှိမယ်3 point 1 2 3အစရှိတဲ့ဖြင့်အဲ့လိုတွေဆွဲလို့ရတယ် draw ကနေ r 3 point 1 2 3ဒီလိုတွေလုပ်လို့ရတယ်ဟုတ်ပြီလားနောက်တစ်ခါဆက်ကြည့်အောင် draw ကနေ r 3 point ပြီးရင်ဆရာတို့က start နော် center end ဆိုရှိရယ်အဲ့ကောင်လေးနဲ့သွားကြည့်မယ်အဲ့တော့ဒီမှာဆရာ vertical line လေးတစ်ကြောင်းတော့တစ်ချက်ဆွဲထားလိုက်မယ် f8 ပြန် on လိုက်မယ်နော်ဒီကောင်လေး vertical line လေးကြောင်းဆွဲထားမယ်ပြီးရင်စမ်းကြည့်အောင်နော် draw ကနေဆရာတို့ r နော် start center end ဘယ်မှာငါတို့က start လုပ်မှာလဲပေါ့နော်အဲဒီမှာ start လိုက်မယ်တွေ့လားဒီမှာ center ထားလိုက်မယ်ပြီးရင် end ဒီဘက်ကိုသွားလိုက်မယ်ဒီမှာ end လိုနေလဲဆွဲလို့ရတယ် draw ကနေ r start center end ဒီမှာ start center ဒီမှာ end ဒီဘက်သွားလိုက်ရင်ဒီလိုကြီးထွက်မှာတွေ့ရနော်အဲ့ဆိုရင် draw ကနေ r start center end ဒီမှာ start မယ်ဒီမှာ center မယ်ဒီဘက်ကို end ကြည့်မယ်ဒီလိုတွေတော့ရှောက်ဆွဲလို့ရတယ်ဟုတ်လားအဲ့ဆိုရင်ဒီမြင်းရဲ့အတိုင်းအတာကသူ့ရဲ့ radius နဲ့အတူတူပဲเนาะအဲ့တော့ r ကိုအဲ့ဒီတွေကနေဆွဲရင်ပို့ပြီးတော့အဆင်ပြေတယ်ဒီမှာ start and radius တွေ့လား start and radius အသုံးများတာလေးတွေ start ရှိမယ်ဆရာ and ရှိမယ်ပြီး radius တန်ဖိုးရိုက်ထက်ဟို3 under เนาะ sorry 3 under ကလစ်ကွာနော်အစားရှိတဲ့ပြင် r ဆိုအဲ့လိုတွေကဆွဲရင်ရတယ်အဲ့တော့အခုဆရာပြောလိုက်တာ ellipse ပြောလိုက်တယ် r ပြောလိုက်တယ် divide တွေပါတယ်ပြောပြီးသားနော်နောက်တစ်ခါတို့ကဒီ p line ပေါ့ p line ဆိုတာ poly line ကိုပြောတာနော်အဲ့ကောင်လေးရေးလိုက်ဟေး command လေးတို့ဒီဆွဲခဲ့တာကရိုးရိုး line ဆွဲခဲ့တာရှိတယ်အဲ့တော့ line ဆိုတာတော့မင်းတို့သိပြီးသား l under ဒီမှာတို့ရှောက်ဆွဲလိုက်တယ်ပေါ့နော်ဒါရိုးရိုး line နဲ့ဆွဲလိုက်တာမြင်လားရမယ်နော် poly line ကြတော့တို့က pl under ဒီမှာဒီလိုဆွဲတယ်ပေါ့အဲ့မှာတကောင်ကိုကလစ်ကြည့်လိုက်ဒီဟာတစ်ခုပါကွာလဲကြည့်လိုက်တော့နှစ်ခုပါကွာလဲကြည့်လိုက်ဒီမှာတကောင်ကိုကလစ်ကြည့်လိုက်ဒီကောင်ကတစ်ဆက်တည်း poly line နဲ့ဆွဲတာတစ်ဆက်တည်းရိုး line နဲ့ဆွဲတာဒါတစ် line စီသီးသန့်ပဲပြန်ပြမယ်နော် pl under poly line တွေ့လားရိုး line နဲ့ဆွဲမယ် l under အဲ့ဒါဒီမှာကြည့်ဒါရိုး line နဲ့ဆွဲထားတာအဲ့လို့ဆိုရင်ဟုတ်ပြီဆရာတို့ poly line ဆိုတာကမြင်းတွေဘယ်လောက်ပဲဆွဲသူကတစ်ဆက်သေးပေါ့အချောင်းတည်းဖြစ်နေတဲ့ကောင်ဒါကတော့ရိုးရိုး line ပေါ့အဲ့တော့ငါတို့ကဒီ poly line နဲ့ဆွဲထားတာတွေကိုရိုး line ဖြစ်အောင်လုပ်လို့ရတယ်ရိုး line နဲ့ဆွဲထားတာတွေကိုလည်း poly line ဖြစ်အောင်လုပ်လို့ရတယ်အဲ့ဒါဆိုရင်ဒီ command လေးတစ်ချက်ရေးလိုက်ဒီ explode ရဲ့ join ရဲ့ဒီနှစ်ခုရေးလိုက် explode ရဲ့ join ရဲ့နော်အဲ့တော့ဆရာတို့ကဒီ poly line နဲ့ဆွဲထားတဲ့မြင်းတွေကိုရိုး line ဖြစ်ချင် explode ဆိုတဲ့ command ကိုသုံးပါဒါကောင်ဆိုတာ poly line ကွာ poly line ကွာတွေ့လားအဲ့ဆို explode ဆိုတော့သူ့ရဲ့ shortcut ကပါတော့ x under သူက select object လို့ပြောတယ်ဒီ object ကိုမင်းတို့ရွေးကြည့်လိုက် under ခေါက်လိုက်ဒီမှာကြည့်လားတွေ့လား explode ဆိုဖောက်ခွဲပလိုက်တာပေါ့နော်တကောင်ကို select ကြည့်လိုက်ဒါ poly line သူ့ကိုရိုး line ဖြစ်ချင်ပါတော့ x under select object ဒီကောင်ကိုရွေးလိုက် under ခေါက်ဒီကောင်မှာဖြစ်သွားပြီရိုး line ဖြစ်သွားပြီဟုတ်ပြီရိုး line ဖြစ်နေတဲ့ကောင်တွေကို poly line ဖြစ်ချင်ကြတော့ join ဆိုတဲ့ command ကိုသုံးပါရလားအဲ့တော့ join ကြတော့ j under select object or multiple objects to join at once နော်ဒီ join နေတဲ့ဟာတွေအကုန်လုံးကိုတဲ့ရွေးလိုက်ပါဆိုဆရာရွေးထည့်လိုက်မယ် under ခေါက်ဒီမှာဘာဖြစ်သွားပြီတော့ poly line ဖြစ်သွားပြီဒီမှာကြည့်ဒါရိုး line နဲ့ဆွဲထားတဲ့ကောင်တွေ့လားအဲ့တော့ poly line ဖြစ်ချင်ပါလို့ပါ j under select object ကို join နေတဲ့ line တွေအကုန်လိုက် join လိုက်ဒါဆိုရင်ဒီကောင် poly line ဖြစ်သွားပြီဒီကောင်တော့ရိုး line ပဲတွေ့လားအဲ့တော့ဒီနှစ်ခုထပ် join ရင်သေးပါလို့ပါတော့ j under နဲ့ထပ်လုပ်လိုက်ဒါဆိုရင်ဒါအကုန်လုံးကဘာဖြစ်သွားပြီတော့ poly line ဖြစ်သွားပြီဒီရမလားရမနော်အဲ့ဆိုလောလောဆယ်ဒီလောက်ထိ